မင်္ဂလာပါ new စီစဉ် page ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ COVID-19 ဟာ fire weapon လား brother of nature လားဆိုတာကိုတူလိုက်စစ်တက္ကသိုလ်ကယောဂပုံမှန်ဗေဒပညာရှင် Robert Gary ကရှင်းပြပေးထားတဲ့အကြောင်းအရပါကျွန်တော်တို့ဒါကိုစလေ့လာခဲ့တော့က virus ရဲ့မျိုးပစ္စည်းအပေါ်အခြေခံပြီးကျွန်တော်တို့စူးစမ်းပြီးဖြေရှားရပါတယ်ဒီဖြစ်ရပ်တိုင်းကကကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးဒီ virus ဘယ်ကလာသလဲဆိုတာသိထားရပဲရှိခဲ့ပါတယ်ဒါကြောင့်ဒီကြတာတစ်ခုကတော့ဒီ virus ဟာဇီဝလက်နက်မဟုတ်ဘူးလို့ကျွန်တော်ပြောနိုင်ပါတယ်ဒီ virus ကိုဘယ်သူမှတခွဲခန်းတော့မှာပြစ်လို့ထားမဟုတ်ပါဘူးဒါဟာသဘာဝဖြစ်စဉ်ဖြစ်ပြီးကျွန်တော်ယုံကြည်တာကတော့ဟိုးရှေးရခင်ကလေးကလင်းတို့မျိုးစိတ်ကနေဒီ virus ပေါ်ပေါက်ခဲ့တာလို့ထင်နိုင်ခြင်းရှိပါတယ်ဘာကြောင့်လဲဆိုတော့လင်းတို့ကြောင့်ဖြစ်တဲ့ coronavirus များစွာရှိပြီးဒါတွေဟာအခု coronavirus အသစ်SARS coronavirus နဲ့အတော်ကိုဆင်တူပါတယ်အခြားသိစံကဖြစ်တဲ့ coronavirus တွေလိုမျိုး virus ရဲ့အခြားအမျိုးအစားအစိတ်ပိုင်းတွေလည်းရှိပါတယ်ဒါကြောင့်ဒါတွေဟာပေါင်းစပ်မှုတစ်ခုဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့ဒီတော့ virus ဟာမတူညီတဲ့မျိုးစိတ်နှစ်ခုကနေပေါင်းစပ်ပြီး virus တစ်ခုအဖြစ်ပေါ်ပေါက်ပြီးတော့အခုလူသားတွေစီကိုကူးစက်တာဖြစ်ပါတယ် virus ဟာလူသားတွေစီမှာဘယ်လောက်ကြာကြာနေမလဲဆိုတာကိုတော့ကျွန်တော်တို့မသိပါဘူးလာအနေငယ်လဲထင်နိုင်ပါတယ်။နှစ်တွေနဲ့လဲကြာနိုင်သလိုရာစုနှစ်တွေလဲထင်နိုင်ပါတယ်။ဘာစတဲမှာပြောင်းလဲမှုအနေငယ်ရှိနေတာကလူခန္ဓာကိုယ်ရဲ့ကိုယ်လေးလေးမြန်မြန်ကုသပြန့်နှံ့စေတာပါ။ဒီ virus ရဲ့မူလစနစ်ဟာမူလ SARS နဲ့မတူညီတာကိုတော့ကျွန်တော်တို့သိကြပါတယ်။ဒီ virus ရဲ့ယောဂါဟာသရေဆန်ကနေလူစီကိုတိုက်ရိုက်ကူးတဲ့ယောဂါပါ။ဒီ virus ဟာနင်းတို့နဲ့အခြားသတ္တဝါစီကဖြစ်နိုင်ပြီးမူလအစသရိုက်ဆန်ကဖြစ်တယ်ဆိုတာလုံးဝကိုသိကြပါရစေ။ခင်ဗျားတို့လည်းဒီ virus နဲ့ဆင်တူတဲ့ virus အချို့ရှိနေတဲ့ဖြူသတင်းအကြောင်းကြားဖို့မှာပါ။ဒါကြောင့်ကျွန်တော်တို့ထင်တာကဒီ virus ဟာပေါင်းစပ်မှုတစ်ခုပါ။ဖြစ်နိုင်ခြင်းရှိတာကလင်းတို့စီက virus နဲ့တင်းခွေကြဲ virus တွေထဲကတစ်မျိုးနဲ့၎င်းတို့နှစ်ခုပေါင်းပြီးမျိုးဗီဇာပစ္စည်းတစ်ခုအဖြစ်ချိန်တိုတွင်းမှာပဲလူတွေစီကိုကူးစက်တာသိကြတာရှိနေပါတယ်။ဒီ virus ဟာဘလောက်ကြာကြာပြန့်နှံ့နေမလဲ။ခြားသရိုက်ဆန်အချို့နဲ့ဒါမှမဟုတ်လူတွေစီမှာဘလောက်ပြောင်းလဲဖြစ်ပေါ်နေပြီလဲ။ပြီးတော့နောက်ဆုံးမှာတော့ဒီသိငယ်တဲ့အရာလေးဟာအခုလိုမျိုးကြီးမားတဲ့ကူးစက်မှုတွေကိုဖြစ်ပေါ်စေတဲ့အခြေအနေကိုရောက်ခဲ့ကြတာပဲဖြစ်ပါတယ်။